Okay, ရှေ့မှာကျွန်တော် revision တော်တော်များများလုပ်ပြီးွားပြီခုတစ်ခါကပို့ပြီးတော့အရေးအရန်ကြီးတယ်ဘာဖြစ်လို့လဲဆိုတော့ဒီအောင်ကျွန်တော်တို့ကလက်တွေ့ဘဝမှာအများကြီးသုံးွားတော့မှာလေနော်အဲ့တော့ဒီတစ်ခါကျွန်တော်ပြောမယ့်ကိစ္စအောင်မေးဆိုတခြားနားလည်အောင်ကြိုးစားတာကျွန်တော် output bind နေနဲ့ input bind နေဆိုပြီးတော့နှစ်ခုအလုပ်တွားလုပ်ကြည့်ကြမယ်ဟုတ်ပြီနော်အဲ့တော့လောလောဆယ်ကျွန်တော် output bind ကိုအလုပ်လုပ်ကြည့်မယ်ပြီးမှ input bind ကိုတွားလုပ်မယ်ဟုတ်နော် okay အခုကျွန်တော်တို့မှာ data တစ်ခုရှိဟုတ်ပြီနော်ဒီတော့အခုရှိပြီဒီ string တိုင်တယ်ဆိုတာရှိပြီတော့၎င်းတိုင်တယ်ကိုကျွန်တော်တို့ကအပြင်ကိုလှမ်းထုတ်လိုက်ခြင်းတယ်၎င်းတိုင်တယ်ကိုကျွန်တော်တို့ကဘယ်လိုပြောမလဲဆိုတော့မိဘမှာနော် app component မှာတိုင်တယ်ရှိပြီ၎င်းမှာကျွန်တော်တို့က navigation component ကိုလှမ်းပြီးတော့ပို့ပြီးအသုံးပြုစေခြင်းတယ်ဟုတ်ပြီနော်အဲ့ဒါဆိုကျွန်တော်ကဘယ်လိုလုပ်မလဲ okay အဲ့တော့ number 1ကကျွန်တော်လုပ်လို့ရတာပါလေDSTR string လေးကိုဒါ app component မှာရှိရကောင်းเนาะအဲ့ကောင်ကိုကျွန်တော်က navigation component ကိုရောက်အောင်ပို့မယ်ဆိုတော့ app component ရော navigation component ရော၎င်းတို့မှာရှိရ content ဆုံးမှာက heading app component ရော html မှာဆုံးတယ်ဟုတ်တယ်မလားအဲ့မှာကျွန်တော်တို့ကဒီ app component .ts ထဲက string လေးကိုအပြင်ကိုလမ်းထုတ်ချင်တာအဲ့တော့ကျွန်တော်ဒီလိုလုပ်ပေးလိုက်ဒီမှာလာပြီးတော့ property behind เนาะ property behind မှာကျွန်တော်တို့ကdatdir equal ဆိုပြီးတော့ hey str assign လုပ်ပေးထားလိုက်နော်ဟုတ်ပြီနော် dsdr ပေးရရတာလေကျွန်တော်တို့ app component တွေက dsdr တိုင်းတွေရဟုတ်မလားအဲ့တိုင်းတွေကိုမှကျွန်တော် data အဖြစ်လမ်းပြီးတော့ share လိုက်တယ်ဘာလို့လဲဒီရဲ့ bmnav ကို bmnav ကတော့ navigation component ဒါပေမဲ့ကျွန်တော်အခု draw the currently data ရှိရတာတော့ app component နော်အဲ့တော့ data ကို share လိုက်ပြီဆိုရင်ဟဲ့ဒီကျွန်တော်တို့က nav component ရဲ့ ts တဲ့အဖြစ်ဖြစ်ဖြစ် nav component html ဖြစ်ဖြစ်၎င်း data ကိုသုံးလို့ရပြီအဲ့တော့ ts တဲ့မှာကျွန်တော်တို့က၎င်း data ကိုလှမ်းယူမယ်ယူရကြတော့ကျွန်တော် add import သူကကြောင့်လှမ်းပေးတာကိုကျွန်တော်အတွင်းကိုလှမ်းယူတာဟုတ်တယ်မလားဟိုဘက်ကလှမ်းပေးလိုက်တာကိုဒီဘက်ကနေ app component ကလှမ်းပေးတာကိုအခု navigation component ကနေလှမ်းယူမှာအဲ့တော့ app import ဆိုပြီးတော့၎င်း import ကိုကျွန်တော် import လုပ်ပြရမယ်ခဏကြာရင်လုပ်မယ်နော် add import ဆိုပြီးတော့ order enter နဲ့ import လုပ်လိုက်ဒါဆို import က import လုပ်ပြီးွားပြီပြီးရင်ကျွန်တော်ကဘာအောင် import လုပ်မှာလဲ data ကြောင့်ကျွန်တော်ကအဲ့ဒီ data ဟုတ်ရနော် data type မိတ်ဆိုတက်မှတ်ခြင်းတက်မှတ်လို့ရ string data type ဟုတ်ပြီနော်အဲ့တော့ဘာလုပ်လိုက်တာလဲရိုးရိုးရှင်းရှင်းပဲတကယ်တော့မိတ်ဆိုနည်းနည်းရှုပ်သွားမှာဆိုတော့နော် number 1ကျွန်တော်တို့ add component ရှိတယ်၎င်း add component မှာကျွန်တော် string title ရှိတယ်ဟုတ်ရမလား၎င်း title ကိုကျွန်တော်တို့ကသူ့ရဲ့တာသမီဖြစ်တဲ့ bnav component ကိုလှမ်း share လိုက်တာအဲဆိုဒီ data လမ်းပြီးတော့ output လမ်းပြီးတော့ကျွန်တော်တို့က output လုပ်ထားရဖြစ်တဲ့အတွက်ကြောင့် hey navigation component ကနေ import ဖြစ်ခေါ်သုံးပြီးကျွန်တော်တို့က၎င်း import ဖြစ်ခေါ်သုံးတဲ့ data string ကိုမှအဲ့ navigation component ရဲ့ html ရဲ့ h1 tag ထဲမှာကျွန်တော်တို့လာပြီးဖော်ပြကြည့်ကြမယ်ဘယ်လိုဖော်ပြရမလဲကျွန်တော်က data လို့လာပြောနေမှာပေါ့ဘာမှခက်ခဲခဲမဟုတ်ဘူးလေနော်အဲ့ဒါဆိုဒီမှာတစ်ချက် library လာကြည့်ကြည့်လိုက်ဒါဆို title လို့တွေ့နေရမယ်မိတ်ဆွေဟုတ်လားနော်တကယ်လို့များကျွန်တော်တို့က add component ds မှာ title is new title လို့ကျွန်တော်တို့ပြောလိုက်တာ ਨੇ အဲ့လိုလေး recombine လုပ်ပြီး title is new title ဆိုပြီးတွေ့နေရမယ်အဲ့ဒါဘယ်ကလာတာလဲကျွန်တော်တို့ရဲ့ header ရဲ့ navigation component နေဥပမာကျွန်တော်ကnav component လို့ကျွန်တော်တစ်ချက်ပြောထားမယ်မိတ်ဆွေပို့ပြီးမြင်တော့အောင်လို့ဒါဆိုရင် nav compo title is new ပဲဟုတ်ပြီနော်ဘာကြောင့်လဲဒါအရင်အရေးကြီးလဲဆိုတော့ကျွန်တော်တို့ရဲ့ဒီ title ရှိတာက app component မှာရှိတာဒီမှာကြည့်ကျွန်တော်ဒီမှာထည့်မှာ app component app component .ts app component .html ဒီမှာကြောင့် navigation component .ts ပြီးရင် navigation component .html ဟုတ်နော်အဲ့တော့ရှိတာ app component မှာရှိရတဲ့ tempo ၎င်းမှာကျွန်တော်တို့ကoutput လုပ်လိုက်တယ်data output လုပ်လိုက်တာပေါ့เนาะအဲ့ဒါကိုဘယ်လိုလမ်းပြီးတော့လမ်းပေးတာလဲဆိုတော့ dynamic component ဖြစ်တယ် bnav ကိုလမ်းပေးလိုက်တယ်အဲ့တော့ bnav ကနေပြီးတော့၎င်းကို input ဖြစ်ယူတယ်ယူပြီးတော့သူ့ရဲ့ html ထဲမှာလာပေါ်ပြပေးတယ်ရှင်းရှင်းလေးအဲ့ဒါလေးရှင်းပြီးပြီကျွန်တော်ကဘာလို့ခဏခဏကျွန်တော်ကလက်တွေ့ project ထဲမှာတော်ရင်လေမင်းစုထိမှတ်မထားအောင်ရှုပ်လို့လူခံစားရတယ်အမှအဲ့လိုမခံစားအောင်အခုကြည့်ကျွန်တော်ကရှင်းတယ်လို့တခြားပြောထားတာအရှင်းဆုံးပုံစံလေးနဲ့ပြပေးတာရပြီကျွန်တော်တို့ကoutput binding ဖြစ်ရင်ကျွန်တော်တို့ဟို event emitter နဲ့ output တွေထုတ်တဲ့ပုံစံရဲ့ import ဖြစ်လိုက်ရတဲ့ပုံစံရဲ့တစ်ချက်ကြည့်ကြမယ် input နဲ့ရယူပြီးအသုံးပြုတဲ့တွေ့ကြောင်ကျွန်တော်တို့ကအများစုကတော့ဒီကောင်ကို input binding လို့ခေါ်ကြတယ်ဟုတ်ပြီနော်အဲ့မှာကျွန်တော်တို့တစ်ချက်ရှိသေးတယ်အဲ့ဒါကဘာလဲဆိုတော့ဒီ condition မှာကျွန်တော်မိဘကနေပြီးတော့သားသမီးကိုလမ်းပြီး data sharing လမ်းလောက်တာအခုကျွန်တော်တို့ကသားသမီးကနေမိဘကို data လမ်းပြီး transfer လုပ်ကြည့်မယ်ဟုတ်ပြီနော်သားသမီးကနေမိဘကိုဆို navigation component နေပြီးတော့ hey app component ဟုတ်ရမလားအဲ့တော့ဒီမှာကျွန်တော်ခဏလာပြီးတော့ဒီရဲ့အရှိမတင်ကန်းသားမှာလုပ်ခဲ့တဲ့ကောင်လေးကိုခဏဖြတ်ထားလိုက်မယ်ဖြတ်ပြီးတော့ကျွန်တော်တို့က artist style တစ်ခုပြန်တည်ဆောက်မယ်ဟုတ်ရလားအဲ့ဒါလေးပဲဖြတ်တာနော်မိတ်ဆွေကိုမကြောက်ပါနဲ့
ကျွန်တော်ရောနေမှာဆိုတော့တွဲပြီးလုပ်လဲကျွန်တော်ကပြတ်တာမရှိဘူးမိတ်ဆွေကပြတ်နိုင်ရှိမှာဟုတ်တယ်မလားအဲ့ဒါမှာကျွန်တော် show me ပါရခဏပြတ်ထားလိုက်ဒါတော့လည်းဘယ်သူမှမခေါ်ထားအောင်အဓိကကျွန်တော် navigation component နဲ့အလုပ်လုပ်မယ်ပုံမှန် default မှာကျွန်တော်ဒီပုံစံလေးမြင်နေရမယ် navcom ဆိုပြီးတော့ navcompose ဆိုတော့အကောင့်တက်လာ okay အဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုတော့အဲ့ navigation component မှာ for event တခုတက်မှတ်မယ် target ဆိုတော့ my crnck clear equal ဆိုပြီးတော့ new event event emi dti emitter ဆိုပြီးခေါ်တာ event emitter ကျွန်တော် selenium ထဲမှာလည်းရှိတယ် angular core ထဲမှာပဲ core ထဲမှာလည်းရှိတယ် node.js ကောအခုကျွန်တော်က angular core ရဲ့ဒီမှာဖြစ်တဲ့အကြောင်း angular core တို့ generate data type ဆိုတော့ကြိုက်တဲ့ data type ကိုလမ်းပြီး host လုပ်လို့ရတယ်အဲ့တော့ကျွန်တော်က string data type ဆိုပြီးတော့ host လုပ်တာပြီးမှကျွန်တော်တို့၎င်း on my click ကို upload လုပ်တော့မယ်တခြားတန်ဖိုးတွေတခြားcomponent တွေလမ်းခေါ်တုံးလို့ရအောင်လုပ်တော့မယ်ဒီ click ကိုဟုတ်ပြီနော်ဘလောက်ကကျွန်တော်တို့ကဒီ click ကို vdoo ကနေပြီးတော့ event email လုပ်มาလဲဆိုတော့ဟို email လုပ်မဲ့ကောင်တတ်မှတ်ပြီးအောင်မယ်အဲ့တော့ button လေးတစ်လုံးတီးဆောင်မယ် button click me set image set data image image data လို့ပြောလိုက်မယ်နော် image data ဟုတ်ပြီနော်သူ့ကိုခေါ်ရင်သူ့ကိုကျွန်တော်တို့က angular ရဲ့ကျွန်တော်တို့ရဲ့property event by အနေနဲ့ click လောက်တာနဲ့ကျွန်တော်တို့က set emit emit data လို့ကျွန်တော်ချက်ပြောလိုက်မယ်။အကောင့် set emit data method ကိုကျွန်တော်ဒီမှာတော့တည်ဆောင်မယ်။ set emit data method ကိုဒီမှာလာပြီးလက်တည်ဆောင်။ပြီးရင် emit data ကိုကျွန်တော် set နဲ့လုပ်ပြီးဆိုရင် this.cmi click ကိုပါခေါ်ပြီးတော့ကျွန်တော်တို့ကဘာလုပ်မလဲ။ data emit လောက်တော့မယ်။ဘာ data ကို emit လုပ်မလဲ ?ring bin click ဆိုပြီးတော့ကြိုက်တဲ့ data ကိုမိတ်ဆွေက emit လုပ်လို့ရတယ်။ဟုတ်ပြီနော်။အဲ့တော့email လောက်တာလည်းမှန်ပြီ click နေတာလည်းမှန်ပြီဒီ email ကတော့ email ဆိုတာအခြား component တွေအားလုံးကိုကျွန်တော်လှမ်းပြီးတော့ဘယ်လိုလုပ်မလဲ radio လွှင့်လိုက်တယ်လို့ပေါ့ကျွန်တော်တနိုင်ငံလုံး radio လွှင့်လိုက်တာဖိုင်းနားထောင်ခြင်းတဲ့လူကနားထောင်လို့ရတယ်နော်အဲ့တော့နားထောင်ခြင်းတဲ့လူရှိလားမရှိလားတူကျွန်တော်က component တွေအားလုံးကိုလှမ်းပြီးတော့လှမ်း share လိုက်ပြီဟုတ်ပြီနော်အဲ့ share တဲ့တန်ဖိုးကိုကျွန်တော်တို့ကအားလုံးမှာအတုံးဝင်သေးအကျုံးဝင်သေးတဲ့အတွက်ကြောင့်အားလုံးလက်ခံနိုင်သေးတဲ့အတွက်ကြောင့် output ဆိုပြီးတော့ output file နဲ့လာလို့ပြီအဲ့တော့ output မှာကျွန်တော်ကွန်စာကွန်ပြီးတော့ထည့်ပေးတာပြီးရင်လည်းကောင် output ကို import လုပ်ပေးတာဒါဆိုရင် import က output ပေါ့နော် import ကလောလောဆယ်မသုံးလို့ဘူးနော်အဲ့တော့ output လုပ်လိုက်ပြီဆိုရင်ကျွန်တော်ကျန်တဲ့တန်ဖိုးတွေအားလုံးကနေနားထောင်လို့ရပြီဒါဆိုရင်ကျွန်တော်ကလှမ်းပြီးတော့လှမ်းပို့ကြည့်မယ်ဟုတ်ပြီနော်အဲ့တော့ဒီမှာလာပြီးတော့ကျွန်တော်က data ကို click နှိပ်လိုက်ပြီ click နှိပ်လိုက်တာနဲ့ကျွန်တော်ပုံမှာလည်းapp component ကို html ကိုသွားဒီမှာလာပြီးကျွန်တော်တို့က my click ကို check ခေါ်ပြီးတော့ my click click နှိပ်ခရင်ဘာလုပ်မလဲကျွန်တော်တို့ကclick in နှိပ်ခဲ့ပြီဆိုရင်တိုက်တဲ့ method တခုကိုကျွန်တော်လှမ်းခေါ်လို့ရပြီเนาะ SICKED or so CLICKED click send လို့ပဲကျွန်တော်ပြောရမှာเนาะ click send ဆိုပြီးတော့ profile event event လမ်းပြမယ်ဟုတ်ပြီနော် click send ဆိုတာကကြတော့ဘယ်ရမှာလဲတာသမီးရ email လုတ်လိုက်တဲ့ data ဟဲ့တာသမီးဖြစ်တဲ့ component နဲ့ email လုတ်လိုက်တဲ့ data ကိုကျွန်တော်ကမိဘအနေရမှာမလားအဲ့တော့မိဘအနေကျွန်တော်လာပြီးတော့ click send มาဆိုပြီးတော့မလာပြီ click send ဆိုတဲ့ method တိစာသူ click ဆက်လာရင်ကျွန်တော် data နဲ့တွဲလာမှာဖြစ်တော့ data ကိုပြောပြီးရင် alert ဆိုပြီးတော့၎င်း data ကိုကျွန်တော် alert လုပ်ခိုင်းလိုက်မယ်ဟုတ်ပြီလားအဲ့တော့တာသမီးမှာကျွန်တော်တို့က event emitter တခုတိစောက်တယ်၎င်း event emitter ကိုတာသမီးရဲ့ဟိ button လေးကိုခရင်လောက်တာနဲ့စပြီးတော့ email လုပ်ခိုင်းတယ် email လုပ်ပြီးဆိုရင်ကျွန်တော်တို့ဘယ်ရ၎င်း email လုပ်လိုက်တဲ့ data ကို harry parents က binding လာလောက်ထားတဲ့အတွက်ကြောင့် output file input file output file နဲ့လာလို့ရတဲ့အတွက်ကြောင့် parent ကို output file နဲ့လုံလိုက်တဲ့အတွက်ကြောင့်၎င်း parent click sign နဲ့ရမယ် click sign ရတာနဲ့ alert လုပ်ပေးလိုက်မယ်ကျောင်းလုံးဆရာလို့တာကအဲ့ဒီ navigation component button လေးကိုတစ်ချက်နှိပ်လိုက်အောင်ပဲတစ်ချက်နှိပ်တာနဲ့နောက်က browser တွေအားလုံးဖြစ်သွားမယ်လက်တွေ့နှိပ်လိုက်ရအောင်နှိပ်လိုက် I am being clicked တွေ့မလားနှိပ်လိုက် I am being clicked ဒီကောင်အသေးအတန်ကျွန်တော်တို့ချာနားလည်ဖို့လိုတယ်ဘူသားသမီးကနေမိဘကိုပဲဖြစ်ဖြစ်အခြား component ကိုပဲဖြစ်ဖြစ်ကျွန်တော်တို့ data တွေလမ်းပြီးတန်ဖိုးတွေပို့တော့မယ်ဆိုရင်အဲ့ဒါဆိုနံပါတ်1ကကျွန်တော်က event emitter တိဆောက်ရတယ်၎င်း event emitter မှာ output လုပ်ရတယ်ဟုတ်ပြီနော်အဲ့တော့ event emitter ဘယ်အချိန်မှာ emit လုပ်မှာလဲဆိုတော့ကျွန်တော် action လေးတော့လိုတယ်အဲ့ဒီ event button ကို click နှိပ်တဲ့အခါမှာ event ကို emit လုပ်မယ်လို့ကျွန်တော်ပြောထားတယ်email လောက်တိုက်တာ ਨੇ ဒီအဖြစ်က email လောက်တာလာတာမဟုတ်ဘူးเนาะအခု alert လောက်တဲ့အဖြစ်က email လောက်ခြင်းလာတာမဟုတ်ဘူးကျွန်တော်တစ်ချက်ပြပေးမယ်ဘာမှကျွန်တော်တို့ဒီမှာ alert မလို့ရင်ဘာမှလာမှာမဟုတ်ဘူး email ဖက်တူကလုတ်ပေးလိုက်တာဒီမှာကျွန်တော်တစ်ချက်ပြန်ပြီး compile လုပ်ပြီးဒီမှာနှဲ့ရင်ဘာမှမလာဘူးဘာဖြစ်လို့လဲဘယ်ကလာတာလဲကျွန်တော်၎င်း event email လောက်လိုက်တဲ့တန်ဖိုးကိုလှမ်းဖမ်းပြီးအတုံးပြရဒီ click sign ကနေလာတာဟုတ်တော့အဲ့တော့ button ကိုပြိတ္တာ click နှိပ်တာနဲ့ကျွန်တော်တို့ emitter ကနေတန်ဖိုး email လုပ်မယ် email လုပ်ပြီးဆိုတဲ့အလိုလျောက်၎င်း email လုပ်တဲ့ data ကိုလက်ခံထားတယ် click sign ရမယ်ရပြီးအဲ့ဒီ2 data 2 parameter တွေရဲ့ data ပေါ့ကျွန်တော်ဒီဘက်မှာဘာလမ်းပေးထားလဲ
ပေးထားတာ I am being clipped တယ်ဟုတ်တယ်မလား၎င်း data ကိုယူပြီးတော့ click send method ကနေအလုပ်အလုပ်လျောက်ထားလုပ်တယ် event နဲ့ emitter အဲ့တော့ကျွန်တော်တို့ event ဖြစ်ပေါ်တာကတော့ဟဲ့ဒီ child component ဖြစ်တဲ့ nav component မှာဖြစ်ပေါ်တယ်အလုပ်လုပ်သွားတာကျွန်တော် parents component နဲ့အလုပ်လုပ်သွားတာနောက်ဒီချက်တေချာလေးတော့ပေါက်ဖို့လိုတယ်ခဏကြာရင်ကျွန်တော်တို့ကအားနဲ့ပတ်သက်ပြီးနောက်တင်ကန်းတော့ project စာပြီ